ဒီတစ်ခါကျွန်တော်စိတ်ပေါ်မှာတစ်ခါမှမဆိုဘူးတဲ့တခြင်းတစ်ပုဒ်ကိုကျွန်တော်နဲ့တစ်ခါမှမဆိုဘူးတဲ့ကောင်းမလေးတယောက်နဲ့တွေ့ပြီးဆိုချင်ပါတယ်။ ကျေးဇူးတင်ပါတယ်ဒီကောင်မလေးနာမည်ကိုဂျိုးကြလို့ခေါ်ပါရယ်ကျေးဇူးတင်ပါတယ်